နိုင်ငံတော်ဤနိုင်ငံပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့သတင်းမားတွေထုတ်လင်းတော့ဆိုရှယ်မီဒီယာမှာတင်တဲ့ကိစ္စဖြစ်ပါတယ်။အဲဒုန်းကနိုင်ငံတော်ရဲ့နိုင်ငံပုဂ္ဂိုလ်ကိုဗစ် -19 ဟို positive ဖြစ်သွားပြီးနောက်လူစားထိုးထားတယ်စသည်ဖြင့်ကျန်းမာရေးအခြေအနေရပါတော့အချိန်ချင်းချင်းချင်းလဲကျွန်တော်တို့ရှင်းခဲ့ရပါတယ်။နောက်ချက်ကတော့ဟိုဒီကိစ္စကသတင်းမားတွေပြန့်နှံ့လာတဲ့ကိစ္စတွေကကျွန်တော်တို့ဒီကဝန်နီးကလာတဲ့အခါမှာပို့ပြီးတော့ဟိုမြင့်မားလာတယ်ပေါ့နော်ပို့ပြီးတော့များပြားလာတာလည်းတွေ့ရပါတယ်ပထမဆုံးတစ်ယောက်ကတော့ဒီနိုင်ငံတော်ရဲ့တိုင်းမာပုဂ္ဂိုလ်နဲ့ပတ်သက်ပြီးသတင်းမားထုတ်လွှင့်တာပေါ့နော်ထုတ်လွှင့်တာကတော့ Facebook အကောင့်နာမည်ကညိုဝင်းခေါ်ပါတယ်ဒီ screen မှာကျွန်တော်ပြထားတဲ့သူ့ရဲ့ URL ရှိပါတယ်ဒါကသူ့ရဲ့ wall ပုံသူ့ရဲ့ profile picture ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ Facebook အကောင့်နဲ့ပတ်သက်လို့စစ်ဆေးလိုက်တဲ့အခါမှာမွေးနေ့တက်ကလေး22ရက်6လ1943မှာမွေးတယ်ဘုံမူကြီးအငိမ့်စားပေါ့နော်ဘုံမူကြီးအငိမ့်စားဖြစ်တယ်ဆက်သက်ကလို့ပေါ်လောက်မဆင်ခုနှစ်ကနေပြီးတော့တန်တန်းဆင်းလာတယ်အခုလက်ရှိနေရာလိပ်စာကရန်ကုန်မြို့မှာနေတယ်နောက်အငိမ့်စားတာမကြီးလည်းဖြစ်တယ်ဆိုတာကျွန်တော်တို့ဖော်ထုတ်ရရှိပါဒါသူ့ရဲ့ဓာတ်ပုံဖြစ်ပါတယ်ဒီဓာတ်ပုံนี่ဟို profile မှန်ပေါ့နော်စီစေရရှိသူတရင်မတင်တာကခုလိုပဲအတိုင်ခံပုဂ္ဂိုလ်ရဲ့ဓာတ်ပုံတွေပေါ့နော်ဒါတွေနဲ့ mis information တွေလောက်ခဲ့တာဖြစ်ပါတယ်ဒါပထမဆုံးတယောက်ပါဒီမှာကျွန်တော်တို့ဖော်ထုတ်ရရှိတဲ့အခါမှာနေရာလိပ်စာတွေဖော်ထုတ်ရရှိတယ်သူတို့ရဲ့ဓာတ်ပုံအမှန်တွေဖော်ထုတ်ရရှိတယ်သူတို့ရဲ့ social activity တွေကိုကျွန်တော်တို့ဖော်ထုတ်ရရှိတယ်အဲ့မှာမှပတ်သက်ပြီးတော့မဟုတ်မမှန်ပေါ့နော်ဒီလိုမျိုးတင်ထားတဲ့ဟာတွေလည်းကျွန်တော်တို့တွေ့ပါတယ်ဟိုအချက်လက်တွေလည်းကျွန်တော်တို့စီမှာမှတ်တမ်းမဲ့ရတယ်ထောက်ထားတယ်ရှိပါတယ်ဆိုလိုတာကတော့ဒီအကောင့်တွေကိုကြည့်လိုက်ရင်ဟိုကျွန်တော်တို့ကသူတို့ရဲ့နိုင်ငံရေးထောက်ခံမှုပေါ့နော်နိုင်ငံရေးထောက်ခံမှုရဘလို့ဘလို့ရှိတယ်ဆိုတာကျွန်တော်တို့တွေ့နိုင်တယ်ဒီအုပ်စုကတော့နှစ်စုပေါ့နော်နှစ်စုအားဖြင့်ကျွန်တော်တို့တွေ့တယ်တွေ့တော့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စီစစ်ဖော်ထုတ်လို့ရတဲ့ဟာမှာကျွန်တော်တို့ဥပဒေကြောင်းရညှိစွန်းပါတယ်ဒီစမှာလေကျွန်တော်တို့အရေးကြီးလို့ရပါတယ်သို့တော့ဒီဟာတွေကိုကျွန်တော်တို့ဟိုတင်ပြပါတယ်ဒီအကောင့်นี่ဒီအကောင့်นี่เนี่ยပတ်သက်လို့တော့ဒီလိုမျိုးသတင်းမားတွေတင်နေတယ်အဲနိုင်ငံခေါင်းဆောင်တွေเนี่ยပတ်သက်တဲ့လှုပ်ကြံသတင်းတွေတင်နေတယ်ဆိုတာကျွန်တော်တို့တင်ပြပါအဲကြတော့ဒီသတင်းမားဖြောက်ဝင်တဲ့သူတွေเนี่ยပတ်သက်ပြီးတော့ကျွန်တော်တို့နိုင်ငံတော်ရဲ့တိုင်ပင်ပုဂ္ဂိုလ်ကလမ်းညွှန်ချက်ပေးပါတယ်နံပါတ်1ကတော့ဒီသတင်းမားတွေလောက်ကြံသတင်းတွေတင်တဲ့လူတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အရေးမယူဘူးနံပါတ်2ကတော့ဒီသတင်းမားတွေတမင်တက်တက်ပေါ့နော်ရည်ရွယ်ချက်ရှိရှိတင်ပြတဲ့လူတွေအဖွဲ့အစည်းတွေရဲ့အမည်တွေကိုအများသိအောင်ဆောင်ရွက်ပေးဖို့နံပါတ်3ကတော့ဒီလှုပ်ဆောင်ချက်နှစ်ခုဆိုရင်တော့လုံလောက်ပါတယ်လို့ဟိုကျွန်တော်တို့လမ်းညွှန်ပါတယ်